အားလုံးပဲမင်္ဂလာပါကျွန်တော်တက်မတရားစစ်တာတယောက်ပါဒါပေမဲ့ကျွန်တော်ပြောချင်တဲ့စကားလေးကကိုစိုးတန်းနိုင်အောင်မကျင်တတ်လို့ပါသူနေထိုင်ရင်လည်းတက်မဟာတွေကိုပုတ်ခလို့ပါသူရဲ့အရင်တော့ဆိုလို့စစ်တက်မတင်မသူကလက်တွေတဲ့ចောင်းသားတယောက်ပါဒါပေမဲ့အဖွဲ့စည်းအားလုံးတက်မသူကပထမဦးဆုံးနားအဖောက်ဒူးထောက်ပြီးတော့သူနေတာဒါပေမဲ့သူနေပြီပဲနေပါဟိုတက်မဟာငါကသူ့ကိုလောက်ကြံတယ်ဗါလဲသူကပြောလို့အဲ့ဒါမကျင်တတ်လို့အဖွဲတွေအားလုံးထိခိုက်နေတာလေအဲ့ဒါကြောင့်မို့ဒီဖိုင်ကိုကျွန်တော်တင်လိုက်ရတာဟိုကလောက်ကြံတရားလောက်ကြံတယ်အရင်တော့ဆိုလို့စည်းသူဒီလိုပြောအဖွဲစီတဲ့သူ့ရဲ့နေရာမှာသူကနေပြီးတော့တွားပြီးတော့ညဉ့်ညံရေးယူပြီးတော့ခါကြတော့သူကာမလေးသူတမဟာတဲ့နာမည်နဲ့သူအမည်တင်ပြီးတော့ကာမမိုက်ရှိတယ်လေသူအဖွဲ့စီနာမည်တွေရောအဲ့ဒါကတမဟာတဲ့ရဲ့ဂုံတိတ်ခါထိခိုက်တာပေါ့ထိခိုက်တဲ့ခါကျတော့ဘူကြီးတယောက်ကပြောလို့သူပြန်ဖြုတ်လိုက်တာဒါပေမဲ့ဘသူမှလည်းလောက်ကြံတာမဟုတ်ဘူးဝေဆောင်ကတမဟာငါလောက်ကြံတယ်မရလို့တမဟာတဲ့ဟိုအမိတ်ပြီးတော့သူ့လောက်ကြံတာပေါ့သူပြောတဲ့တနတ်သူ့ကိုပြစ်တယ်ဒီတဲ့အခါကျတော့သူကဒဏ်ရာလေးပဲနည်းနည်းရတာပေါ့ဒါတည်းကနာအဖာရဲ့ယုံကြည်မှုတစ်ခုကိုသူယူတဲ့တဘောပါပဲသူ့ကိုကာကွယ်မှုတွေပေးဖို့အတွက်နောက်တစ်ခုကတော့ကျွန်တော်ပြောချင်တာကသူ့ကိုမကျင်တတ်လို့သူ့ကသူ့ပဲဘလို့ပဲဖြစ်ဖြစ်ဘလို့ပဲနေနေသူ့ကသူ့ဘလို့ပဲဒူပဲထထဟိုစကားတွေပါတွေဟိုပြောဒီပြောပုတ်ခတ်မှုမရှိဘူးအတွက်ပေါ့နော်အခုဆိုလို့ရှိလို့ရှိရနှစ်ငါလုံးမှာ CDN လောက်တဲ့လူတွေပြောကားကြောင့်သူ့ကိုဒီလိုမျိုးတွေကြံကြီးစီတာပေါ့ဒါပေမဲ့ဘုဒ္ဓမမကြံစီပါဘူးသူ့ဟာသူလှုပ်ဆက်ခင်တာပဲသူကောင်းလားမကောင်းလားလွန်ခဲ့တဲ့နှစ်တုန်းကဆိုရင်တော်များနေရာမှာကျူးကျော့ပြီးတော့လမ်းဖောက်တယ်လေလမ်းဖောက်တော့သူ find to find တွေးတယ်တွေးတဲ့အခါကျတော့သူ့ဖိုင်မှာရွာသားနှစ်ယောက်ယောသားကဓာတ်နဲ့သူတို့ကတနတ်နဲ့ယောသားကတနတ်နဲ့ချိန်ပြီးတော့ချိန်ချတယ်နဲ့လက်နဲ့ချနဲ့ဓာတ်ငါ့မှာလက်နဲ့မရှိဘူးလေငါ့မှာဓာတ်ပဲရှိတယ်နင်တို့ပဲလက်နဲ့ရှိတဲ့ဥစ္စာကိုအဲ့ဒါသူကနေပြီးတော့ပြောတယ်နင်လက်နဲ့မချလို့ရှိရင်ငါပြစ်မယ်လေယောသားကပြောတယ်ပြစ်ဖို့နင်ပြစ်ရင်ငါသိလဲပြီးရောပေါ့မကျင်နဲ့လို့အသက်ကိုပေးတယ်ဒါမှဘယ်သူမှလည်းမပုတ်ခတ်စီနဲ့ပေါ့ကိုဆိုးနိုင်နော်တထုံမလာဆေးလာကူးမယ်ဆိုတာလေကိုလေးပြကူးမလုံလို့ကူးမလာတာတော့မတက်နိုင်ဘူးဘဒူမတော့ပုံမခတ်တော့ကျွန်တော်မွန်ပြင်းနေသားတရားပါပဲမွန်ပြင်းနေတထုံကပဲအဲ့ဒါဒီဗီဒီယိုဖိုင်လေးကမကျင်တတ်လို့တင်လိုက်ရတာပါနောက်စကားတွေပါတွေပြောရင်လည်းဘဒူမပုတ်ခတ်ပြီးတော့မပြောစေချင်ဘူးလေစီဒီအန်သမားတွေဟိုဘာဖြစ်တယ်ညာဖြစ်တယ်ဟိုလူတော်လန်ရေးစစ်ကြောင်းသမားလေးလည်းဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးမပြောစေချင်ဘူးကျွန်တော်လည်းတက်မှတက်မှာပဲအဖွဲ့ဝင်တယောက်ဖြစ်ပြီပေါ့အဲ့ဒါကြောင့်မကျင်တတ်လို့ကျွန်တော်ဒီဖိုင်လေးကိုတင်လိုက်ရတာပါကိုစဲသေးနိုင်ကြည့်ပြအောင်ကြည့်လိုက်ပေါ့နော်